မြန်မာပလာဇာဂုံတိုင်းကလုံခြုံရေးဝန်ထမ်းတွေရဲ့ထိုးချိတ်ကန်ကြောင့်မှကြောင့်ဆန္ဒပြလူငယ်၃ဦးထံရရရှိခဲ့ပြီးယောက်ျားလေးတဦးကခြေထောက်ရှင်ပန်းနဲ့မျက်လုံးတစ်ဖက်တို့မှာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကာယကံရှင်ကပြောပါတယ်။မနေ့ကနိုဝင်ဘာ၂၅ရက်နေ့ညနေပိုင်းမှာရန်ကုန်မြို့ကပ္ပိုင်းဖျားလမ်းမဘုကမြန်မာပလာဇာဂုံတိုင်းမှာစစ်တပ်နဲ့ပတ်သက်ဆက်နွယ်တဲ့
ရဆရာလေးကျဲချပြီးတော့ကျွန်တော်ကမပြည်သူလူထုကိုဆရာလာမကောက်ရတဲ့ပြည်သူလူထုကိုကျွန်တော်တို့အနေနဲ့ဟာ short speed လေးပြောပြီးတော့10 minutes ဆန် short speed လေးပြောပြီးတော့ဟာအဓိကစက်ကောင်စီတောက်တိုင်နေဖြစ်တဲ့ဟာ omni focus နဲ့ parameter line တွေကိုဟာလုံးဝတပတ်တိရဲ့ဘက်တောင်ရပေါင်လို့ရန်ကုန်ရဲ့ဘက်တောင်ရပေါင်လို့ဗျာအဲ့လိုလုပ်တဲ့အချိန်မှာဟာအဲ့လိုလုပ်ဖို့ပြောတာဗျာအဲ့ဒါကိုသူတို့တွေကကျွန်တော်ပြောလို့မပြီးသေးဘူး45 second လောက်ပဲရှိသေးတယ်အဲ့ဒီအချိန်မှာအရေးရှိမှန်းလာနေပြီးတော့ဗျာသူတို့တွေဝင်လာတာပြေးလာကျွန်တော်တို့စီကိုလာပြီလာပြီဆိုတော့ပြေးရတာပေါ့မိရအခုတတင်းရဲ့ရဲမှာတက်တာ2ရောက်ဆိုပြီးတော့တက်တာဗျာတက်တာပုံမှန်မြတ်3ရောက်မိတာ LGBT ရန်ကုန်ကိုရက်ကလူငယ်10ဦးခန့်မှာယောက်ျားလေးတူနဲ့မိန်းကလေးတူကကုန်းလိုက်ထဲမှာဖမ်းမိသွားခဲ့ပါတယ်အခုပြောပြတဲ့ဆန္ဒပြလူငယ်ကတော့ထွက်ပြေးနေတဲ့ကားပါကင်မှာလုံခြုံရေး9ဦးခန့်ကဝိုင်းဝန်းထိုးချိတ်တာကိုခံခဲ့ရတယ်လို့သူကဆိုပါတယ်အဲ့မှာဆက်လီကခုံပြီးတော့ဆင်းလိုက်တာဗျာအဲ့ဒီမှာကျွန်တော်ချက်တော့ကွဲသွားသူအများကြီးထွက်သွားဆက်လီကဘယ်လိုဖြစ်သွားလဲမသိဘူးအမကျွန်တော်အဲ့ဒီသွေးလေးကိုထောင်းနေပြီးနေသေးတယ်ကားပါကင်ကပတ်ပြေးနေအဲ့ဒီမှာကျွန်တော်ရှိပြေးသွားတဲ့ကလေးညာကသူကပုံနေနေတွေ့သွားတယ်တော့အဲ့နောက်ပြေးပုံးပြီးဆိုအကောင်လုံးမိတော့မှာဆိုကျွန်တော်ဟိုလူခုနှစ်ယောက်ရှိတဲ့ဘက်ကိုဟိုခုနှစ်ယောက်တော့ကိုယ်စီလိုင်းရဲ့ဘက်ကိုပြန်ပတ်ပြီးတော့ပြေးအဲ့ပတ်ကင်းမှာပတ်ပြေးနေရဗျပတ်ပြီးတော့တော့မပတ်ပြေးနိုင်တော့ဆိုပြီးတော့ကျွန်တော်ပြေးပြီးတော့ကန်လိုက်တယ်ကျွန်တော်မှောက်သွားတယ်ဗျာအမှောက်သွားတဲ့အချိန်မှာဟာကျွန်တော်မျက်နှာကိုအဲ့လုံချုံကြီးတဲ့ကပြေးထိုးတာကျွန်တော်မျက်မှန်တက်ထားတယ်ဗျာကျွန်တော်မျက်မှန်ချလိုက်တော့တော့မမြင်ရဘူးဗျာမျက်မှန်ကျိုးသွားအဲ့ကျွန်တော်မျက်မှန်ကိုဆန်းပြီးရှာနေတဲ့အချိန်ကျွန်တော်အဲ့လိုဆန်းနေတဲ့အချိန်ကျွန်တော်ဝိုင်းကန်ကခုနှစ်ယောက်ရှိရဗျအဲ့ဒီနောက်မှာသူ့ကိုရုံငန်းခေါ်သွားနေစဉ်အရင်ဖမ်းမိထားတဲ့လူငယ်တွေကဝန်ထမ်းတွေနဲ့ညှိနှိုင်းပြီးပြန်ထွက်လာနိုင်ခဲ့တယ်လို့သူကဆိုပါတယ်။သူ့ကိုဝိုင်းဝန်းရိုက်နှက်နေစဉ်မှာစစ်တပ်ကိုအံ့မဲလို့ပြောဆိုကြောင်းသူကပြောပြပါတယ်။ကန်နေတဲ့အချိန်မှာကျွန်တော်တို့ကဘာပြောလဲဆိုတော့ဟာမင်းတို့တွေဆောက်လို့ရှုပ်လို့ကိုထမင်းကိုသားရောမင်းတို့အဲ့ဆောက်လို့တွေလုံးနေလို့ငါတို့မော်ရဲကလူတွေပြဿနာတက်တာဟိုတစ်ခေါက်ကလည်းအခုမင်းတို့ကလုံပြီးသွားပြီးတော့တွားတာပြင်စစ်ကောင်စီကငါတို့လာပြီးတော့ဘာပြညာပဲကျွန်တော်ပြောပြီးတော့မင်းတို့စစ်တပ်လက်ထက်အံ့မဲဆိုကျွန်တော်အလိုပြောနေချိန်မှာကျွန်တော်ဖမ်းထားတဲ့အကူတည်းပဲသူကအပေါ်မှာဝင်နေတယ်ညိလာတယ်ညိလာပြီးတော့ကျွန်တော်တို့ကရုံငန်းခေါ်ရည်ကြီးဟာဟိုကောင်တွေကရုံငန်းခေါ်နေတဲ့လမ်းခုလမ်းမှာပဲအဲဟိုအခုနာမည်အရန်တက်နေတဲ့မန်နေဂျာကိုနိုင်လင်းဆိုတာအဲအဲ့ဒီမန်နေဂျာကိုနိုင်လင်းနဲ့ကျွန်တော်အကူနေကပြေးလာပြီးတော့မန်နေဂျာနိုင်လင်းကကျွန်တော်ကိုပါခေါ်ပြီးတော့ဟာသူ့ကိုငါခေါ်ရမယ်ဆိုခေါ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့အပြင်ထုတ်ပေးတာဗျလုံချုံကြီးတူကသူ့ရဲ့လက်ကဝတ်ကိုနင်းထားပြီးအခြားသူတွေကကန်ကြောက်ခဲ့တာကြောင့်ရှင်ဘက်နဲ့လက်ကဝတ်တံရရရှိခဲ့တယ်လို့သူကဆိုပါတယ်ငွေကြေးတစ်စုံတည်းကပေးပြီးညှိနှိုင်းခဲ့ရပြီမဲ့ရဲလက်ကိုမအပ်ခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းသူကပြောပါတယ်ထူကိုက်တန်ရာ6လောက်ဆိုတော့အကြီးကျွဲသွားတယ်ဗျာအခုညာဘက်လက်ဆိုတော့လက်ကောက်ကအခုကြီးကိုက်နေတော့ဗျာပြီးတော့ဒူးတစ်ဖက်ကထောင်းနေထောင်းနေဖြစ်နေတယ်အရှင်ဘက်ကလည်းထိလိုက်ငါနေတယ်ဗျာခွေဆန္ဒပြလူငယ်တွေကိုဖမ်းဆီးထိုးချိတ်ခဲ့ကြတဲ့မြန်မာပလာဇာကတာဝန်ရှိသူတွေရဲ့လောက်ရက်ကိုရှုံချကြောင်းနိုင်ငံတော်ဝန်ကဆင်အာနာရှင်စန့်ကျင်အင်အားစုတွေကကြေညာခဲ့ကြပြီးရန်ကုန်ကဒေသကာကွယ်ရေးတပ်ဖွဲ့အချို့ကလည်းသတိပေးစာထုတ်ပြန်ခဲ့ကြပါတယ်ဒီကနေ့မှာတော့မြန်မာပလာဇာကုန်တိုက်ပတ်လည်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားအများပြားလုံခြုံရေးချထားတာကိုတွေ့ရပြီးဈေးဝယ်သူတွေလည်းရှင်းလင်းနေတယ်လို့မျက်မြင်တွေ့ရှိသူတွေကပြောကြပါဗျာခင်ဗျာ